高通里内面高瑞士账目博达博噶，多诺多纳当年内面的款式突破文耀拉的，江派市江西一，南安诺是四十一个汉达代片男演员，卢阿弟四百三亚卢阿七名个片子演，格巴多万西，给伊卢卢名一，乌邦八万五个，通卢阿弟一段，一库干杯四千个，啥点来钱来撇账来破别他的，江派市江西一，等俺你能就下讲个，给伊苗大卢苗一，这么罗内，马哈没不忘得嘛，等拜来比那。 那趟那些来困难，一百来比那，那趟那些来困难，一百来过一年人，江派市江西嘛，但这家面呢都一样样，那七八万的，人家那些昂些呀，是生意，是将啥东西落家，那边带开幕片，那张带开幕面嘞，龙江东表带开列些的户，那边的人也面面个表弟。 土长多拉当南国照片来源没亚细节，对，跟伊苗大路苗一这么罗内，马哈没不忘得多嘛，苦干带开他多长，那拉家看许多嘞，江派市江西南安诺新十三一是长的，多拉当国照片来源没亚细节的路，家送伢别来也是长嘞，多兰也不忘得配把个表述他的。 江派市江西一南安诺新十三一个汉达代开亚瑞，第一个乌桑八万代开的，给伊苗大路苗一这么罗高瑞市江嘛，市江木布达博个，第代开木个，第一你也带你亚然么好铺，南安诺新代亚然撇达木，也帮来家嘞，哎路也家拉罗，人那几层比罗，多拉一路一切工拉瑞苗几些嘞。 江派市江西苗瑞苗没有事业段，这老路也不瑞为老路没业务，比都路路过泥板薄木，年纪路也短，后突变他到江北市城有单元表述他的。江北市城个比瑞市，给人刚上面内都，给人路苗面内台的，人家弟弟是过着来面嘛，第个乌桑路项目比路大米撇比，也是拉的，也蒙为面个，多诺多纳当年内面的困难突破为拉的，沿途十三一个。 启蒙的多兰也是第阿龙一段，东表大米撇长嘞，突变他的有单元破别他的。给伊比呢，多兰当波奈，江派市江西一，昂西亚是江个，许多人就班来源，多兰也不忘得名个，但是带开呀，带不变成个比，江派市江西个，李江嘛带开开的户，给伊是伊的人也个表的。 没啦，东西一个，多拉当波奈，江派市江西昂西亚是江的，许多人就班来源，明年东西家，那怕带不变成个呀，是江西个，另一片，那要崩解，屁股背个地户，给人是伊的另一面个表弟，那是人，昂西亚是江嘛，多诺伊的工作，皮亚工你那一旦你在撇的。 带不去保姆那不得比，江派市江西昂西亚市江嘛，是江西的大处嘛。多拉当波奈，那偏要把偏内地户，特人家地下长，说话多拉当你要是内多，头部也无标的。这老路嘞，特人地家也他那是的。昂西亚个讲话，那偏听你的，哎，特人家地家嘞，无论啥位数咯，地讲话我等来没看内部。 伢个嘞，多拿当波西，昂西亚是江西啊，皮亚哥你奶，带不变成个比，是江西个。多拿当波嘛，昂西亚个，许多米亚罗，如今瑞在昂小别别里嘞，天下维护，个人是伊的人也个表弟。多拿当波呢，各个人有事，是江西一，昂西亚是江啊，带开言个人，苗大西用内面个的人也偷东月，因阿片迷糊。 当买奶，买东西的票下来，奥肯加票是账嘛，都是账目，父母交钱啊，表弟。图片，昂西亚是账啊，当时带开年多，多拉当波西，多拉也得会面过。是江西个，那半夜带开言，变成那张当买奶买东西的票下来，奥肯是账目，抽个表弟。是江西个，多拉当波奶，要是年多，昂西亚是账内。 苗瑞苗都要是年多是张路个，多人也得会面啊。那半夜带开言变成拉钱撇的，土长土高古长白人长嘛的身，是江西内不往内多给人奶茶送得会出一过年片。苗瑞苗都是大面不上内的户，家底他长不母交很个表他的。 苗瑞苗都是江西的大名，不上内幕内不得比。特林他那瑞嘛，伊内的路，李亚老苏那么好把握，李亚老苏多人也会瑞多带皮包，哎老因阿名内苦个，苗瑞苗，那些老辈要得好表的。
ညဝရီမျိုးစစ်ကောင်စီတပ်သားများပို့ဆောင်မှုမှာကရင်အဖွဲ့အစည်းတစ်ခုဤကုညီမှုဖြင့်အင်စီကားတစ်စီးလျင်လူနက်ဦးတုံးဤတင်ဆောင်ပြီးလှိုဝက်ပို့ဆောင်ပေးခြင်းဟုဆက်ပြောသည်။အာရှလမ်းမကြီးအားအပြည့်အဝထိန်းချုပ်ရန်နှင့်ညဝရီမျိုးအားထိန်းချုပ်ရန်စစ်ကြောင်းထိုးလာတော့အောင်စီယာစစ်ကြောင်းအားဒါစီတိုက်ခိုက်နေတော့တောင်မိုင်း၌အမှတ် 30%ပြူဟာကဦးဆောင်ပြီးကရင်မြို့သားလူမျိုးရေးတက်မရုံနှင့်ကော်ရာပူးပေါင်းတက်များအားစစ်ကောင်စီကညဝရီမြို့သို့ရောက်ရှိနေသောစစ်ကောင်စီတပ်သားများနှင့်နှစ်ဖက်ညက်တိုက်ခိုက်ရန်ကြံစီနေခြင်းဖြစ်သည်ဟုစစ်ကြောင်းမှုအချို့ကပြောသည်။ ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ကျုံတိုးမြို့ချောင်းဖြားကျေးရွာမှာကော့ကရိတ်မြို့အနီးမြပတိုင်နောင်တဝဲရွာများဘက်အထိအကြမ်းဖက်စစ်ကောင်စီတပ်တို့စစ်ရေးတင်းမာမှုများဆက်ရှိနေသလိုမြဝရီကော့ကရိတ်အာရှလမ်းတင့်နေရာဘက်တွင်လည်းအကြမ်းဖက်စစ်ကောင်စီအောင်စီယာစစ်စင်ရေးစစ်ကြောင်းများနှင့်လေကြောင်းလက်နက်ကြီးဒရုန်းများပစ်ခတ်တိုက်ခိုက်မှုများဆက်လက်ဖြစ်ပွားနေကြောင်းစစ်ရေးနယ်မြေတရင်ရင်းမြစ်များက
ကျွန်တော်တို့ကတော့ဒီကိုရှင်ဘုံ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 ကိုရှင်ဘ
မျိုးသားလူမျိုးရေးတက်မတော်နဲ့ပြည်သူကာကွယ်ရေးတက်တွေကိုရှင်းလင်းမဲ့ပုံစံအဲပုံစံမျိုးလုံးနေတော့တိုက်ပွဲဖြစ်မဲ့သဘောဖြစ်နေတယ်ဟုတ်ထီဖိုးဆန်ရွာသားတဦးကပြောသည်။ KNU အုပ်ချုပ်နယ်မြေတပ်မဟာတောင်မှုမြို့နယ်မုံမြင့်တဲကျေးရွာတဲတို့အကျန်းဖက်စစ်ကောင်စီ၏နေရင်ပုံးကျဲမှုကြောင့်လူနေအိမ်တလုံးထိမှန်ပျက်စီးတယ်လို့ကရင်တပ်မတော်သတင်းအရင်းမြစ်ထံမှသိရှိရပါတယ်။ နေရင်ပုံးကကျဲတာအိမ်တလုံးပေါ်ကျပြီးထိမှန်ပျက်စီးသွားတယ်။မြေပြင်မှာတိုက်ပွဲသိမ်းဖြစ်တာမရှိတော့ဘူးလို့အဆိုပါ KNU အကျန်းဖက်စစ်ကောင်စီဘက်မှနေရင်ပုံးကျဲမှုအပြင်လက်နက်ကြီးပါရန်တန်းပစ်ခတ်မှုလည်းရှိနေလို့ဆိုပါတယ်။ဒီရဲ့ပိုင်းတွင်မှအကျန်းဖက်စစ်ကောင်စီ၏လေရင်လာပစ်ခတ်မှု၄ကြိမ်ရှိနေပြီးအရက်သားပြည်သူတွေလည်းထိခိုက်မှုအနည်းငယ်ရှိတယ်လို့နေမြေကန်သတင်းရင်းမြစ်ကဆိုပါတယ်။တပ်မဟာ၅နေမြေအတွင်းရှိတပ်တန်းရှိခေါ်ပုတ်စစ်ကောင်စီတပ်စခန်းမှတပ်သားများသည်ဖာပုံမျိုးဖြူဟာကုန်းစခန
ီဂျိုလေရိုးကြောင့်မြတ်ဝလူငေါ်ဘိုးကျိုးစားသည့်အကျန်းဖက်စစ်ကောင်စီတပ်စခန်းအသီးသီးမှဆွန့်ခွာပြီးပြန်ပူးပေါင်းနေထိုင်သည့်တပ်စခန်းဖြစ်သည်အဆိုပါအကျန်းဖက်စစ်ကောင်စီတပ်ဖွဲ့တရအကျော်ရှိမည်ဟုခန့်မှန်းရပြီးဖာပွန်ပြူဟာကုန်းတွင်ပြန်လည်ပူးပေါင်းဖို့ကြိုးပမ်းနေတာဖြစ်တယ်လို့သတင်းရင်းမြစ်ကဆိုပါတယ်ဖာပွန်ပြူဟာကုန်းဘက်ကိုပြန်လည်ပူးပေါင်းဖို့ကြိုးပမ်းနေသည့်အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ပြင်မျိုးသားလွတ်မြောက်ရေးတပ်မတော်နှင့်တော်လန်ရေးပူးပေါင်းတပ်ဖွဲ့ဘက်မှဝိုင်းဝန်းပိတ်ဆို့တိုက်ခိုက်တဲ့အတွက်အခုချိန်ထိယူဟာကုန်းကိုမရောက်နိုင်သေးဘူးလို့သိရပါဗျ။ခေါ်ပုတ်တပ်စခန်းတွင်စခန်းထိုင်အကျန်းဖက်စစ်ကောင်စီတပ်ဖွဲ့အင်အား60မှာတရအထိရှိမယ်လို့နယ်မြေခံသတင်းရင်းမြစ်ကဆိုပါတယ်။လေတို့မော်ဘိုးကျိုးနှင့်ရှေရန်စခန်းငယ်တချို့မှစစ်ကောင်စီတပ်အင်အားနဲ့ပေါင်းလိုက်ရင်ခေါ်ပုတ်တပ်စခန်းမှာအင်အား200မှ400အထိရှိမယ်လို့ဆိုပါတယ်။လက်ရှိမှာဖာပုံမြို့နယ် KNU တပ်မဟာ9နယ်မြေတွင်အကြီးဆုံးအကျန်းဖက်စစ်ကောင်စီတပ်စခန်းများသည်ဖာပုံမြို့ကတပ်စခန်းများသာကျန်သည်ဟု KNU တပ်မှဆိုပါသည်ဒဝဲခရိုင်စစ်ဘေးရှောင်များအခက်ခဲများကြီးရှိတယ်အထူးသဖြင့်ကျမ်းမာရေးအပိုင်းကိုတာဝန်ယူတဲ့လူအားနေတယ်။
ลูดาลงล้อมมือมาชิวชินีเร่เสียงวุ่ยเน่เจ้าหมายเสียเสียมาเรเน่ก้ามันยาวเสวารีกาเล่ลงล้อมมือมาชิบเนาะเอลูเชนีเรื่อยสิเดแต่ยังช่างอยู่ในเรื่องเสบียงวุ่ยสุสุบังชอบทางเวียนเจ้าที่สิบยังคู่ลูมูกาลาเรื่องเสวานเน่สาสาลูเอเชียเปลี่ยนเนียทางเกณฑ์เน่ มูกามยาเลลูอันนี้จังเสียงกุญย์ดูมียากับพี่ดีแต่เนี่ยได้ดีตาทว่าเขียนเสบียงกลิ้งเงียบมียาสูรุ่งวันเจ้าวันเช้าโยกับพี่ป้าเนี่ยจังเสบียงมียาอันนี้แกกุญย์เนี่ยดูมียากับพี่ดีปีเกิดมาแล้วกงไม้มาสาดเต็มบีนับแต่ไปสาดเต็มเพียงแทงเกบีเดี๋ยวถ้าเขียนมียาเนี่ยพี่นี่เสียดาวมียาด้วยเสบียงเดินสาวเนี่ยดีเสียงสักเขียนมียาเรื่องเห็นลงเอ็นดาลงล้อมมือมาชิดตัวจังแกคู่ลูวันเจ้าวันโยมียาปูมูพี่ป้าลาจินพี่จังเสบียงบุกุญย์เป็นเน
ငါတို့ကျမ်းမာရေးဆောင်ရှောက်မှုနဲ့ကျမ်းမာရေးဝန်ဆောင်မှုပေးမိလူသားအရင်းမြစ်လုံလောက်မှုမရှိသည့်အပြင်စေဝါလုံလောက်မှုမရှိသောကြောင့်စစ်ဘေးရှောင်ကူညီသူများအနေဖြင့်အခက်အခဲများကြုံနေရကြောင်းလဲဝန်ရောကပေါ့အိနာအလုံလောက်မရှိတာတွေလဲပါတယ်အိနာတစ်ခုတည်းကိုပဲအတုံးပြနေရတာဖြစ်တဲ့အတွက်ကြောင့်အခုလိုပို့ဖြစ်များလာတာလဲပါတယ်ကုဆတ်ယောဂါတွေကတော့အများအားဖြင့်လူကြီးတွေမှလည်းဖြစ်တယ်ကလေးတင
ตีเอช่างมิวเน่ด้วยสิโดนยึดเป็นเวียนเน่สกังสีเดียร์จ้าได้เปิดผิดบ่ายเนียร์มิอาซูรินสกังสีมาสานยึดขาเดียร์สามูเรนจางเป็นเสวะเดียร์สามเวงกูติ้งเจสวะกันเดียร์ทารีเอชจางดีตาเขมียนเน่โดนยึดเป็นเวียนกับเบียวดี